Assalamualaikum warahmatullahi wabarakatuh အင်ရှာလာကျွန်တော်အီမန်ကစားလေးရဲ့လှည့်စားခံရသူတို့အကြောင်းစာအုပ်ကလေးကိုဖတ်ပြမှာဖြစ်ပါတယ်။ဒီဝေချက်ကတော့အကြောင်းမျိုးမျိုးကြောင့်စာဖတ်ရန်အခက်အခဲရှိတဲ့သူတွေစာမဖတ်ဖြစ်တဲ့သူတွေနားထောင်ပြီးအစ္စလာမ်အသိပညာတွေရရှိအောင်နဲ့ကျွန်တော်ကိုယ်တိုင်လည်းလေ့လာခြင်းတဲ့အတွက်ဖတ်ပြခြင်းဖြစ်ပါတယ်။ဘလောက်ရှင်မြတ်ကျွန်တော်တို့ရဲ့အသိပညာအပေါ်မှာဘရကတ်မင်္ဂလာချီးမြှင့်ပေးသနာတော်မူပါစေ။အာမင်။ أعوذ بالله من الشيطان الرجيم بسم الله الرحمن الرحيم တဆဝူဖ်ပရမတ္တသစ္စာရှာဖွေသူတို့လှည့်စားခံရခြင်းတဆဝူဖ်ကပရမတ္တသစ္စာတရားရှာဖွေလိုက်စားသူတို့သည်လည်းလှည့်စားခြင်းကိုခံကြရ၏သို့သောအလောရှင်းမြတ်ကကာကွယ်စောင့်ရှောက်တော်မူသောသူတို့မှအထူးသဖြင့်ယနေ့ခေတ်သမယ၌ပို့ဆို၏အေမန်ကစားလီကမိမိခဏရှိသောဆူဖီလမ်းစဉ်လိုက်သူများကိုရည်ညွှန်းသည်လဲစားခံကြရသောပထမအုပ်စုဆူဖီတရားလိုက်စားသူများကကျင့်သူများသည်၎င်းတို့သည်အဝတ်အစားဖြင့်၎င်းဆူဖီသူတော်စင်များနှင့်တူအောင်နေထိုင်ပြောဆိုဝတ်ဆင်ကြသည်ဆူဖူများဝတ်ဆင်သလိုဝတ်တတ်ကြသည်ဆူဖီတို့၏ဟန်အမှုအရာကိုအတုပိုးကြသည်ဆူဖီတို့၏စကလုံးများကိုအငှားသုံးကြသည်တီဆိုမှုကိုနားထောင်ခြင်းခုံပေါက်ခြင်းတန့်စင်စွာနေထိုင်ခြင်းဆွလတ်ဝတ်ပြုခြင်းဆွလတ်ဝတ်ပြုရာနေရာ၌ဦးခေါင်းကိုငိုက်ဆိုင်ချကာထိုင်ခြင်းစကားပြောဆိုရာ၌အတန်ကိုနှိမ်ချခြင်းအချို့နေရာများ၌အတန်ကိုမြင့်ခြင်းစသောဆူဖီတို့၏ဓလေ့များကိုပြုမူကြ၏၎င်းတို့သည်ထိုအမှုအရာများကိုသင်ယူကြပြီးနောက်အောင်မြင်ပြီဟုထင်ကြပြီးမိမိတို့ကိုယ်ကိုမူဂျာဟဒါရီယာတွတ်မိုရာကဘာစသောအကျင့်အကြံတို့ဖြင့်အပင်ပန်းမခံကြချီမိမိတို့၏အတွင်းသဘောနှင့်အပြင်သဘောကိုလည်းညဉ့်ညမ်းမှုများမှစင်ကြယ်အောင်မထားကြပေအမှန်စင်စစ်ဤအကျင့်အကြံများသည်ဆူဖီလမ်းစဉ်လိုက်စားသူတို့ဆင့်တက်လှမ်းရမည့်စခန်းများဖြစ်သည်၎င်းတို့သည်ဟရမ်ပစ္စည်းများဟရမ်ဟူ၍တန်ရာဖြစ်ပွဲရှိသောပစ္စည်းများနှင့်ဘုရင်မင်းအစိုးရတို့၏ချီးမြှင့်မှုများကိုလည်းမမောကြသေး၎င်းအပြင်ပေါင်မုတ်ငွေကြေးစသည်တို့ကိုလည်းလိုချင်တတ်မှတ်ကြသည်မပြောပလောက်သောအသေးအဖွဲအရာ၌ပင်တဦးကိုတဦးမနာလိုဝင်တိုစိတ်ထားကြသည်မိမိတို့အချင်းချင်းသဘောဆန္ဒခြင်းမတူညီလျင်တဦးကိုတဦးကြောခိုင်းတတ်ကြသည်၎င်းတို့သည်အကျင့်အဖိုးအိုနှင့်တူ၏ထိုသူသည်သူရဲကောင်းများအာဇာနည်များနှင့်စစ်သားများကိုဘုရင်မင်းမြတ်ကမြှောက်စားပြီး၎င်းတို့၏အမည်များကိုမော်ကွန်းတင်ထားသည်ဟူသောသတင်းကိုကြားသဖြင့်မိမိကိုယ်ကိုသူရဲကောင်းသဖွယ်ဝတ်စားကာဘုရင်ထံအခါစားဝင်၏ဘုရင်က၎င်းအားစမ်းသပ်လိုက်သောအခါ၎င်းသည်အလွန်ချိနဲ့သောအဖိုးကိုဖြစ်သည်ကိုမြင်သောအသင်သည်ငါဘုရင်ကိုပင်သရော်ရဲသလောထိုအဖိုးအားစင်တင်းကုန်၌တွား၍ပစ်ချေဟုအမိန့်ချသဖြင့်စင်နင်း၍သေ၏လဲစားခံကြရသောဒုတိယအုပ်စုဆူဖီတရားလိုက်စားသူများကကျင့်သူများသည်၎င်းတို့သည်ရိုးစင်းသောအဝတ်အစားများကို၎င်းတာမန်အစားအစာများကို၎င်းတာမန်အိမ်တော်မှုပြုခြင်းကို၎င်းထဲဝါမှုမရှိသောနေရာထိုင်ခင်းကို၎င်းစသည်တို့ဖြင့်မကျေနပ်နိုင်ကြချေမိမိတို့ဆူဖီလမ်းစဉ်လိုက်စားနေကြသည်ကိုလည်းပေါ်လွင်စေခြင်းကြသည်၎င်းတို့သည်ပိုးရေကလေးပါစသောအဝတ်အစားတို့ကိုမဝတ်ဘဲနေကြပါ၏သို့သော၎င်းအဝတ်အစားများထက်ပို၍တန်ကြီးကြီးမားသောအုတ်ထုတ်ရှည်ကြီးများကို၎င်းရောင်စုံဆွလတ်အခင်းများကို၎င်းသုံးစွဲကြသည်၎င်းတို့သည်ပြင်ပဖီဆန်မှုများကိုပင်မရှောင်နိုင်ဘဲမိမိတို့၏အတွင်းသဘောကိုမည်သို့ပြုပြင်ကြရမည်နည်း၎င်းတို့၏ရည်ရွယ်ချက်ပန်းတိုင်ကအေးချမ်းစွာနေထိုင်စားသောက်နိုင်ရေးပင်ဖြစ်သည်ဘုရင်မင်းအစိုးရတို့၏ထောက်ပံ့ကြေးကိုစားရန်ဖြစ်သည်တို့ဘာလေ၎င်းတို့သည်မိမိတို့ကိုယ်ကိုကောင်းမှုပြုနေကြသည်ဟုထင်မှတ်မှားကြသည်၎င်းတို့၏အန္တရာယ်သည်မိုးမင်းတို့အဖို့တခိုးများဘေးရန်ထက်ပိုကြောက်မက်ဖွယ်ကောင်း၏အကြောင်းကား၎င်းတို့သည်ဆူဖီအသွင်ဆောင်လျက်လူတို့၏နှလုံးသားများကိုခိုးယူကြသည်အခြားသူတို့သည်၎င်းတို့ကိုဆူဖီများဟုအထင်မှားကြပြီး၎င်းတို့နောက်ကိုလိုက်ခြင်းဖြင့်ပျက်စီးရန်အကြောင်းဖြစ်သည်အကယ်၍၎င်းတို့၏လုပ်ရက်နှင့်ရည်ရွယ်ချက်အမှန်ကိုအခြားသူများသိရှိသွားကြလျင်ဆူဖီလမ်းစဉ်လိုက်သူများသည်လူယုတ်များသာဖြစ်ကြသည်ဟု၍မှတ်ချက်ချခြေကမခတ်ပြီလောလဲစားခံကြရသောတတိယအုပ်စုဆူဖီလမ်းစဉ်လိုက်သူများကကျင့်သူများသည်၎င်းတို့သည်ကရှ်ဉာဏ်အလင်းပွင့်သည်ဟူ၍၎င်း
သစ္စာတရားကိုမြင်တွေ့သည်ဟူ၍၎င်းဉာဏ်စဉ်စခန်းအသီးသီးကိုဖြတ်ကျော်ပြီးပြီဟူ၍၎င်းအလောင်းရှင်မြတ်နှင့်တသားတည်းဖြစ်သွားပြီဟူ၍၎င်းအလောင်းရှင်မြတ်အားဖူးမြင်ခြင်း၌မပြတ်ရှိနေသည်ဟူ၍၎င်းအလောင်းရှင်မြတ်အပါတော်သို့ပေါက်ရောက်ပြီဟူ၍၎င်းကြွေးကြော်ကြသည်သို့သော၎င်းတို့သည်မိမိတို့ကြွေးကြော်သောစကား၏အဓိပ္ပာယ်ကိုပင်နားမလည်ကြကြမိမိတို့မှတ်သားထားသောအမိပညတ်များကိုသာတွင်ပြောနေကြခြင်းဖြစ်သည်ဤဒီကိုပင်၎င်းတို့ကရှေးဆူဖီများနှင့်မျက်မှောက်ခေတ်ဆူဖူတို့၏အသိပညာဟုထင်မှတ်နေကြသည်၎င်းတို့သည်တာမန်မွတ်စလင်များကိုမဆိုထားနှင့်ဖေကာပညာရှင်ကြီးများဟက်ဒီစ်ပါမောက္ခများကိုပင်အထင်မြင်သေးသောအကြည့်ဖြင့်ကြည့်တတ်ကြသည်လယ်သမားများသည်မိမိတို့၏လယ်ယာကိုင်းကျုံများကိုဆွန့်လွတ်၍၎င်းအလုသမားများသည်မိမိတို့၏လုပ်ငန်းခွင်များကိုဆွန့်လွတ်၍၎င်းမိမိတို့ကိုယ်တိုင်နားမလည်သောစကားများကိုသင်ယူကြရမည်ဟု၎င်းတို့ကပြောကြသေးသည်၎င်းတို့ထံတပည့်ခံလာသူတို့အားထိုစကားရများကိုမိမိတို့ထံဝဟီရောက်လာတဲ့ကဲ့သို့ပြောဆိုတတ်ကြသည်မွတ်စလင်များနှင့်အာလင်များကိုလည်းပုတ်ခတ်ကြသေးသည်မွတ်စလင်များကိုအပြစ်သားများဟူ၍၎င်းအာလင်များကိုဟဒီစ်တီဟူသောအကာအယံဖြင့်အလောင်းရှင်မြတ်နှင့်အဆက်ပြတ်သူများဟူ၍၎င်းဝေဖန်ကြသည်မိမိတို့ကသစ္စာတရားနှင့်တသားတည်းဖြစ်လျက်ရှိသည်ဟုပြောကြသည်အမှန်တော့က၎င်းတို့သည်အလောင်းရှင်မြတ်၏အထံတော်၌ယုံညံ့သောမူနာဖစ်များဖြစ်ကြသည်၎င်းတို့သည်လင်းဝင်းသောနှလုံးသားပိုင်ရှင်များဖြစ်ကြသည့်ဆူဖီအစစ်အမှန်များထံ၌လူနုံလူအများသာလျင်ဖြစ်ကြပေသည်၎င်းတို့တွင်အမှန်ကိုဆုံးဖြတ်ရန်ပညာမရှိအတုယူပွဲကိုခြင်းတရားမရှိပညာဤတန်ဖိုးကိုလည်းနားမလဲမိမိတို့၏အတွင်းသဘောကိုလည်းစောင့်ကြည့်ခြင်းမရှိကြကြမိမိတို့၏စိတ်ဆန္ဒနောက်သို့သာတကောက်ကောက်ပါအောင်လိုက်သွားကြသည်၎င်းတို့အပြောကောင်းတတ်ပြီး၎င်းတို့၏အပြောကောင်းခြင်းသည်အကောင်းပြောခြင်းမဟုတ်ပေအကယ်၍သာ၎င်းတို့သည်အကျိုးရှိသောစကားများကိုပြောကြပါလျင်၎င်းတို့အတွက်များစွာအကျိုးရှိပေမည်လေစားခံကြရသောစတုဒ္ဓအုပ်စုဆူဖီလမ်းစဉ်လိုက်သူများကအကျဉ်သူများသည်၎င်းတို့သည်ကောင်းမှုကိုပြုကြ၏ဟလလအစားအစာကိုလည်းရှာဖွေစားတော့ကြ၏သို့သော၎င်းတို့၏အတွင်းသဘောသည်တောက်ပြောင်ခြင်းမရှိကြကြ၎င်းတို့သည်မိမိတို့ကိုဇုတ်လောကီစည်းစိမ်ကိုစွန့်ခြင်းတဝကုလ်အလောင်းရှင်မြတ်ကိုယုံပုံလွှဲအပ်ခြင်းရီတွာအလောင်းရှင်မြတ်၏စီမံတော်မူခြင်းအပေါ်ကျေနပ်ခြင်းအလောင်းရှင်မြတ်ကိုအချစ်ထားခြင်းစသည့်စခန်းအသီးသီးကိုရောက်ရှိပြီဟုကြေညာ၏သို့သော၎င်းတို့သည်ထိုစခန်းများ၏အမှန်သဘောကိုနားမလည်ကြစေထိုစခန်းများသို့အဆင့်ဆင့်တက်လန်းရာ၌လိုက်နာအပ်သည့်စည်းကမ်းချက်များကိုလည်းမသိကြစေထိုစခန်းများ၏ထူးခြားသောဝိသေသလက္ခဏာများကိုလည်းသဘောမပေါက်ကြစေအချို့သည်အလောင်းရှင်မြတ်ကိုတွေ့သည်ဟု၎င်းအလောင်းရှင်မြတ်ကိုချစ်မြတ်နိုးသည်ဟု၎င်းကြွေးကြော်ကြ၏အလောင်းရှင်မြတ်နှင့်တသားတည်းဖြစ်သည်ဟု၍၎င်းကြေညာကြသည်အမှန်က၎င်းတို့သည်အလောင်းရှင်မြတ်နှင့်ဆက်လင်း၍မအပ်မယာထင်မြင်နေကြခြင်းသာဖြစ်သည်ဤဒီကဘစ်အတ်တရားသည့်ဓမ္မန်တရေဖြစ်၏ကုဖ်အလောင်းရှင်မြတ်ကိုငင်းပယ်ခြင်းလည်းဖြစ်သည်အလောင်းရှင်မြတ်ကိုမသိပဲအလောင်းရှင်မြတ်ကိုချစ်သည်ဟုကြွေးကြော်ခြင်းသည်အဓိပ္ပာယ်မရှိပေ၎င်းတို့သည်အလောင်းရှင်မြတ်နှင့်မြို့တော်မူခြင်းမရှိသောအရာများကိုပြောဆိုလုပ်ကင်ကြသည်အလောင်းရှင်မြတ်၏အမိန့်တော်များထက်မိမိတို့၏စိတ်ဆန္ဒများကိုဦးစားပေးကြသည်လူအများကဲ့ရဲ့မည်ဆိုးကြောက်၍မကောင်းမှုများကိုမလုပ်ဘဲနေကြသည်အလောင်းရှင်မြတ်ကိုကြောက်ရွံ့ပြီးမကောင်းမှုကိုရှောင်ခြင်းမဟုတ်အကယ်၍သာလူတို့၏မျက်ွယ်၌ဖြစ်မှုမကောင်းမှုကိုပြုကြ၏အကယ်၍သာလူတို့၏မျက်ွယ်၌ဖြစ်မှုမကောင်းမှုကိုပြုကြသည်ဤအပြုအမူတို့သည်အလောင်းရှင်မြတ်ကိုအချစ်ထားခြင်းနှင့်ဖီလာဆန့်ကျင်နေသည်ကို၎င်းတို့သိရန်ထိုက်ကုန်၏အချို့မှလည်းဤနာအတ်ရောင်ရဲချိုးချံခြင်းနှင့်တဝကုလ်အလောင်းရှင်မြတ်အပေါ်ယုံပုံအားကိုးခြင်းတရားကိုကျင့်ရန်အတွက်စားနပ်ရိက္ခာမဆောင်ကြဘဲတောထွက်ကူအောင်ကြသည်ဤသို့ပြုခြင်းသည်ဘစ်အတ်တရားသစ်ဓမ္မန်တရေဖြစ်သည်ကို၎င်းတို့မသိကြကြညီသည့်စွာဘာတာဝကတဦးမျှသို့ကျင့်ကြံခဲ့သည်မရှိပေ
မည်သည့်ဆူဖီအစစ်မှန်မျှလဲဤသို့ကြင့်ကြံခဲ့သည်မရှိပေထိုစွာဘာတာဝကကြီးများနှင့်ဆူဖီအစစ်မှန်တို့သည်တာဝကွန်ဤသဘောကိုပို၍နားလည်ခဲ့ကြပေသည်တာဝကွန်ဤအဓိပ္ပာယ်မှာမိမိ၏စိတ်ဝိညာဉ်ကိုဖြည့်ဆည်းနှိပ်စက်ခြင်းမဟုတ်ပေဆွာဟာဘာတာဝကကြီးများနှင့်ဆူဖီအစစ်မှန်တို့သည်စားနပ်ရိက္ခာကိုရှာဖွေရယူကာအလောင်းရှင်မြတ်ကိုသာယုံပုံအားကိုးခဲ့ကြသည်လှည့်စားခံကြရသောဆူဖီအတုအယောင်များကစားရည်ရိတ်ခါကိုစွန့်မှအောင်မြင်မည်ဟုထင်ကြသည်ထို့ကြောင့်၎င်းတို့သည်မိမိတို့၏ပန်းတိုင်ရောက်ရေးအတွက်စားနပ်ရိတ်ခါစွန့်ခြင်းအပေါ်၌သာယုံပုံအားကိုးသူများဖြစ်ကြသည်အင်ရှာလာကျွန်တော်နောက်ထပ်တင်မဲ့ဗီဒီယိုမှာဆူဖီတရားလိုက်စားသူများလှည့်စားခံရခြင်းဆိုတဲ့အကြောင်းအရာတွေကကြန့်ရှိနေတဲ့အပိုင်းလေးတွေကိုဖတ်ပြမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ရဲ့ channel လေးကို subscribe လေးလုပ်ပြီး notification လေးလည်းဖွင့်ထားပေးကြပါဦးခင်ဗျာ Assalamu alaikum wa rahmatullahi wa barakatuh